NCA လက်မှတ်ရေးထိုးထားတဲ့ KNU တိုင်းသားလက်နက်ကိုင်တပ်ဖွဲ့တွေရဲ့ဒေသတစ်ခုဖြစ်တဲ့ပဲခူးတိုင်းကြောက်ကြီးမြို့နယ်ကိုဖွံ့ဖြိုးမှုလုပ်ငန်းတွေလှုပ်ဆောင်မှုစီစဉ်နေပါတယ်။ရန်တိုင်းဇော်ဝင်းသတင်းပေးပို့ထားပါတယ်ရှင်ကြောက်ကြီးမြို့နယ်ဟာအရင်ကမြမတပ်မတော်နဲ့ KNU တိုင်းသားလက်နက်ကိုင်တို့အကြားတိုက်ပွဲတွေဖြစ်ပွားခဲ့ပြီးတော့ဆစ်ဆောင်ပြည်သူတွေရှိတဲ့ဒေသတစ်ခုပါ။ဗဟိုအင်အားကြီးအစိုးရအဖွဲ့ကတော့ဒီလက်ဆောင်ချက်တွေပြုလုပ်ဖို့ကရင်ပြည်နယ်နဲ့ထိစပ်နေပြီးတော့အရင်ချင်းကတိုက်ပွဲတွေဖြစ်ပွားခဲ့တဲ့ကြောက်ကြီးမြို့နယ်ကကရင်တိုင်းရင်းသားတွေနဲ့တွေ့ဆုံပွဲပြုလုပ်ခဲ့ပါတယ်။ဒါတွေအားလုံးကကြက်ကံပြည်သူအကုန်လုံးနားလည်သဘောပေါက်မှုအပြင်ကျွန်တော်တို့ကလည်းဒီပြည်ကြီးတွေမှာဘယ်လိုတွေပြုလုပ်လာလဲဆိုတဲ့အကြောင်းလေး။ဒါလေးတွေကကျွန်တော်တို့ဘိုင်းကလည်းကူညီအစိုးရဘိုင်းကလည်းကူညီတို့ကိုယ်တိုင်ကလည်းဒါပူးပေါင်းပါဝင်တယ်ဒါကအစီအထူရတဲ့ကိယံကိုယ်တိုင်ကလည်းဒါတော်ရည်လုံးဆောင်မှာဆိုကျွန်တော်တို့ရဲ့ဒီရှင်းသွားမယ် political ban နဲ့ပတ်သက် process တွေအတိပွန်ကြီးညင်လာပါတော့နော်ဒါဆိုလို့ရှိရင်လည်းကျန်တဲ့ဟိုတိုင်းသားတွေမှာလည်းပဲဒါရှင်းရတယ်ပိုင်းလို့ရတယ်ပိုင်းဝင်ရတယ်ဘယ်လိုသွားနေလဲဘယ်လိုအောင်မြင်လဲ California ဆိုတော့ဒါပြည်သူပြည်သားတွေကိုယ်တိုင်ပြန်ကိုမြင်ရမယ်ဖြစ်တယ်ငင်းငယ်လုံးဝတဲ့တခုဖြစ်တဲ့ NCA လက်မှတ်ရေးထိုးထားတဲ့တိုင်းသားလက်နက်ကိုင်အဖွဲ့တွေကဒေသတွေကိုဖွံ့ဖြိုးရေးလုပ်ငန်းစဉ်တွေလှုပ်ဆောင်ပေးရမှာပါဒီခဏကို KINDKP Committee for Internally Displaced Caring People ကစီစဉ်ကျင်းပခဲ့တာပါဟိုအခုအချိန်တုန်းကဖြစ်လာခဲ့တာတွေပြောပြလေးတယ်လေဟုတ်အေးနံပါတ်1ဟိုသာမီးတို့ကျောင်းတို့ပေါ့လာမီးကျောင်းလာအဲ့ဒါတို့ဖြစ်လာတာတော်တော်လေးကိုကောင်းပါတယ်ဟာဒီတော့လည်းဝမ်းမြောက်သွားပါပဲနာမည်တစ်ခုကတော့အကူ2018အပေးမှာဒီပေးထားတဲ့အကြောင်းလေးရတော့ဆရာမသူဆရာမဆရာပဲပေါ့သူလိုပါတယ်လို့ဖရိယာအဲ့ဒါပဲကြည့်ပြလိုက်တယ်ဒီဆွေးနွေးပွဲကိုဘကွဲစာကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ဦးဝင်းသိန်း KNU ကဘိုးအလုံးမှုဆောင်ကော်မတီဝင်ဖရိုဆောရဲ့သူဘကွဲစာကြီးကကရင်တိုင်းဒေသကြီးဝန်ကြီးနော်ပွန်စေးတို့တက်ရောက်ခဲ့ပြီးတော့ဒေသတွင်းအခက်အခဲတွေနဲ့လက်ရှိငြိမ်းချမ်းရေးဖြစ်စဉ်တွေကိုဆွေးနွေးခဲ့ကြပါတယ်ကျွန်တော်ရန်နိုင်စောင်းပါ